မင်္ဂလာပါခင်ဗျာကျွန်တော်ကဒီနေ့သင်ခန်းစာလေးမှာဆိုရင် Excel အသုံးပြုတဲ့သူတိုင်းမဖြစ်မနေသိထားတဲ့စက်တင်5ခုကိုဒီသင်ခန်းစာလေးမှာကျွန်တော်ဝေမျှပေးသွားမှာဖြစ်ပါတယ်တခါလေးမှာကျွန်တော်တို့ Excel အသုံးပြုရင်းနဲ့စက်တင်တွေကိုမှားပြီးတော့မှပြင်လိုက်မိတဲ့အခါမျိုးလွဲပြီးတော့မှပြင်လိုက်မိတဲ့အခါမျိုးမှာကိုယ်တိုင်ပြန်လဲပြီးတော့မဖြေရှင်းတတ်ဘူးဆိုရင်ကိုယ့်အတွက်တော်တော်လေးတိုင်ပတ်တာကိုတွေ့ရပါတယ်အဲ့တော့ဒီသင်ခန်းစာလေးမှာတော့အမေးများတဲ့စက်တင်လေး5ခုကိုကျွန်တော်စုစည်းပြီးတော့မှဒီသင်ခန်းစာလေးမှာသင်ပြပေးမှာဖြစ်ပါတယ်။ဒါလေးကိုလက်တွေ့ပြပေးဖို့ရအတွက် Excel software လေးကျွန်တော်တစ်ချက်ဖွင့်လိုက်ပါမယ်။ Excel software ဖွင့်လာပြီဆိုရင်တော့ blank workbook ဆိုတဲ့ထဲကိုကျွန်တော်တို့တစ်ချက်ဝင်ပေးပါမယ်။ blank workbook ဆိုတဲ့ထဲကိုဝင်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ Excel နဲ့သက်ဆိုင်တဲ့ကျွန်တော်တို့စီးရင်စရာတွေစပြီးတော့မှပြုလုပ်မယ်ပေါ့နော်။အဲ့တော့ပြုလုပ်တဲ့အချိန်မှာကျွန်တော်တို့က setting တွေကို Excel ထဲမှာလွဲပြီးတော့မှပြင်ထားမိတဲ့အတွက်အခုဒီမှာကျွန်တော်တို့ Excel ထဲမှာကိန်းဂဏန်းလေးတစ်ခုခုလောက်ကျွန်တော်တို့ရေးကြည့်လိုက်မယ်။ထားပါတော့ကျွန်တော်ဒီမှာကိန်းဂဏန်းစနစ်ဆိုပြီးတော့ရေးကြည့်မယ်။ Enter လေးခောက်လိုက်မယ်။ Enter ခောက်လိုက်တဲ့အချိန်မှာကျွန်တော်တို့ကစနစ်လို့ရိုက်ထားဖို့စနစ်လို့မထွက်ဘဲနဲ့ 0.12 ဆိုပြီးတော့မှကျွန်တော်တို့ထွက်သွားတယ်။ဒါဆိုရင်ကျွန်တော်တို့1လို့ရေးကြည့်မယ်။ Enter လေးခောက်ကြည့်လိုက်ပါမယ်။1လို့ရေးရင်1လို့မထွက်ဘဲနဲ့ကျွန်တော်တို့ 0.01 ဆိုပြီးတော့ထွက်တယ်။2လို့ရိုက် Enter လေးခောက်ရင်သူက 0.02 ဆိုပြီးတော့ထွက်သွားတယ်။အဲ့တော့ဒါကကျွန်တော်တို့ဘာကြောင့်ဒီလိုမျိုးတွေကျွန်တော်တို့ဒသမဂိမ်းတွေနဲ့ထွက်နေလဲဆိုရင် Excel ထဲမှာရှိနေတဲ့ကျွန်တော်တို့ setting တွေကိုလွဲပြီးတော့မှပြင်ထားမိတဲ့အတွက်အခုလိုမျိုးကျွန်တော်တို့1လို့ရေးရင်1လို့မထွက်ဘဲနဲ့ 0.01 ဆိုပြီးတော့ကျွန်တော်တို့ထွက်တာဖြစ်ပါတယ်အဲ့တော့တကယ်လို့ကို Excel အသုံးပြုတဲ့အချိန်မှာကိန်းဂဏန်းကိန်းဖြည့်တွေရိုက်တဲ့အချိန်မှာကိန်းဖြည့်မထွက်ဘဲနဲ့အခုလိုမျိုးဒသမဂိမ်းတွေထွက်နေတယ်ဆိုရင်တော့ကျွန်တော်တို့ setting လေးပြင်ပေးဖို့လိုပါတယ်အဲ့တော့ setting ပြင်ဖို့ရာအတွက်ကျွန်တော်တို့ဘယ်ကနေပြင်မှာလဲဆိုရင် file နဲ့နေပြီးတော့မှ option ဆိုတဲ့ထဲကိုကျွန်တော်တို့တစ်ချက်ဝင်ပေးမယ် file နဲ့နေပြီးတော့ option ဆိုတဲ့ထဲကိုဝင်လိုက်တာနဲ့တပြိုင်နက် Excel option ဆိုတဲ့ဘောက်လေးချလာပါတယ်ဒီထဲကိုရောက်လာပြီဆိုတာနဲ့ကျွန်တော်တို့ advanced ဆိုတဲ့ထဲကိုကျွန်တော်တို့တစ်ချက်သွားပေးရမယ် advanced ဆိုတဲ့ထဲကိုရောက်လာပြီဆိုရင်တော့ကျွန်တော်တို့အခုဖြစ်နေတဲ့ error လေးက Excel ထဲမှာကိန်းပြည့်တွေရိုက်လို့မရတာ1လို့ရေးရင်1လို့မထွက်ဘဲနဲ့ 0.01 0.02 ဆိုပြီးတော့ဒသမဂိမ်းတွေနဲ့ထွက်နေတာဖြစ်တဲ့အတွက်ကျွန်တော်တို့ဒီရဲ့ advanced ဆိုတဲ့အထဲမှာတစ်ချက်ကြည့်လိုက်လို့ဆိုရင် automatically insert a decimal point ဆိုတာလေးကျွန်တော်တို့တွေ့ရပါတယ်အဲ့တော့ဒီကောင်လေးမှာအမှန်ချင်လေးထည့်ထားတယ်အဲ့တော့ဒါဆိုရင်ကျွန်တော်တို့ကဒီမှာ place ဆိုတဲ့နေရာလေးမှာလဲသူက2ဆိုပြီးတော့ဖြစ်နေပါတယ်ဒါကြောင့်သူကဒသမကိုသူကနှစ်နေရာဖြတ်ပေးသွားတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကဒါကိုမလိုချင်ဘူးဒသမဂိမ်းမလိုချင်ဘူးကိန်းပြည့်ရေးရင်ကိန်းပြည့်ပဲပေါ်ချင်တာဖြစ်တဲ့အတွက်ဒီရဲ့ automatically insert a decimal point ဆိုတဲ့နေရာလေးမှာအမှန်ချင်လေးဖြုတ်ပေးလိုက်မယ်ပြီးရင်ကျွန်တော်တို့ okay လေးနှိပ်ကြည့်လိုက်မယ်ဒါဆိုရင်ကျွန်တော်တို့ပြင်လိုက်တဲ့ setting လေးကဟုတ်မဟုတ်ကျွန်တော်တို့တစ်ချက်ပြန်ပြီးတော့ရေးကြည့်ပါမယ်1လို့ရေးကြည့်မယ် enter လေးခောက်ကြည့်လိုက်မယ်ဒါဆိုရင်ကျွန်တော်တို့1လို့ထွက်သွားတယ်12လို့ရေးကြည့်မယ် enter လေးခောက်ကြည့်လိုက်မယ်12လို့ထွက်သွားတယ်2လို့ရေးရင်2လို့ရိုက်ကြည့်လိုက်ဒါဆိုရင်ကျွန်တော်တို့2လို့ထွက်သွားပြီဒါကြောင့်ကျွန်တော်တို့ Excel ထဲမှာအခုလိုမျိုးကိုယ်တိုင်အသုံးပြုရင်းနဲ့ကိန်းပြည့်တွေရိုက်လို့မရတဲ့အခါမှာဆိုရင်ကျွန်တော်အခုပြပေးတဲ့ setting လေးကိုသွားပြီးတော့မှပြင်ပေးဖို့လိုတာဖြစ်ပါတယ်အဲ့တော့ဒီလိုမျိုး setting လေးတွေကကျွန်တော်တို့ကိုယ့်ရဲ့ computer ကိုယ့်ရဲ့ Excel လေးကိုအခြားသိတဲ့ကျွမ်းတဲ့တယောက်ယောက်က setting တွေကိုလွဲပြီးတော့မှပြင်ခဲလိုက်တာပဲဖြစ်ဖြစ်ကိုယ်တိုင်ကျွန်တော်တို့ setting လေးတွေကိုဝင်ပြီးတော့မှကလီရင်းနဲ့လွဲပြင်လိုက်မိတာပဲဖြစ်ဖြစ်ဒီလို error လေးတွေတက်လာတယ်ဆိုရင်တော့အခုလိုမျိုးကျွန်တော်တို့ setting လေးတွေပြောင်းပေးဖို့လိုပါတယ်ဒါကတော့ကျွန်တော်တို့ပထမဆုံး setting လေးတစ်ခုပေါ့နော်ပြီးရင်နောက်ထပ်ကျွန်တော်တို့ setting လေးတစ်ခုကunder ခေါက်လိုက်တဲ့အချိန်မှာကျွန်တော်တို့under ခေါက်လိုက်တဲ့အချိန်မှာအပေါ်ကိုရောက်သွားတယ်ပေါ့နော်အခုဒီမှာဆိုရင်ကျွန်တော်တို့ under လေးခောက်ကြည့်လိုက်မယ် Excel ထဲမှာသူက under ခောက်လိုက်ရင်အပေါ်ကိုသူကတစ်ခွက်ချင်းတိုးသွားတယ်ကျွန်တော်တို့ပုံမှန်အတိုင်း Excel မှာ under ခေါက်လို့ဆိုရင် under ခေါက်လိုက်တာနဲ့သူကအောက်ဆဲခွက်တွေကိုတစ်ခွက်ချင်းရောက်သွားမှာအခုဒီမှာဆိုရင်ကျွန်တော်တို့က under ခေါက်လိုက်တိုင်းမှာကျွန်တော်တို့ selection ကအပေါ်ကိုရောက်သွားတယ်အပေါ်ဆဲခွက်တွေကိုရောက်သွားတယ်ဒီလိုမျိုးကျွန်တော်တို့ဖြစ်နေတဲ့အခါမှာဆိုရင်လည်း setting ပြောင်းပေးဖို့လိုပါတယ်အဲ့တော့ဒီရဲ့ error လေးကိုဖြေရှင်းဖို့ရာအတွက်ဆိုရင်လည်း file နဲ့နေပြီးတော့ option ဆိုတဲ့ထဲကိုကျွန်တော်တို့ဝင်ပေးရမယ် file နဲ့နေပြီးတော့ option ဆိုတဲ့ထဲကိုဝင်ပြီးသွားလို့ Excel option ပေါက်လေးကျလာပြီဆိုရင်ဒီထဲမှာ advanced ဆိုတဲ့ထဲကိုပြန်ပြီးတော့ဝင်ပေးရပါမယ် advanced ဆိုတဲ့ထဲကိုဝင်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့အခုဖြစ်နေတဲ့ error လေးက enter ခေါက်လိုက်တဲ့အချိန်မှာ
အောက်ကိုမရောက်ဖက်နဲ့အပေါ်တွေရောက်နေတာမျိုးတွေဘယ်ဘက်ဘေးညာဘက်ဘေးတွေကိုသွားနေတာမျိုးတွေဒီလိုအခါမျိုးတွေဖြစ်နေတဲ့အတွက်ဒီအရာကိုဖြည့်ရှင်းကျင်တာဖြစ်တဲ့အတွက်အပန်းဆိုတဲ့အထဲမှာကျွန်တော်တို့အပေါ်ဆုံးလေးမှာ direction ဆိုတဲ့နေရာလေးတွေ့ရလိမ့်မယ်အဲ့တော့ဒီထဲမှာကျွန်တော်တို့က add ဆိုပြီးတော့ဖြစ်နေတယ်ဒီနေရာမှာ add ဖြစ်နေတဲ့အတွက်ကျွန်တော်တို့က under ခောက်လိုက်တိုင်းမှာသူကအပေါ်အကွက်ကိုရောက်သွားတယ်ကျွန်တော်တို့ကဒီနေရာမှာပုံမှန်အတိုင်း under ခောက်လိုက်ရင်အောက်ကိုရောက်ချင်တာဖြစ်တဲ့အတွက် add ဆိုတဲ့နေရာလေးကို click တစ်ချက်နှိပ်ပြီးတော့မှ down ဆိုတာလေးကိုကျွန်တော်တို့ရွေးပေးထားရပါမယ်တခါလေးမှာသူကအပေါ်တွေရောက်နေတာမဟုတ်ဘဲနဲ့ under ခောက်လိုက်တဲ့အချိန်မှာဘယ်ဘက်ဆဲခွက်တွေညာဘက်ဆဲခွက်တွေကိုသူကရောက်သွားတဲ့အခါမျိုးလေးရှိတယ်ဒီလိုအခါမျိုးဆိုရင်လည်းဒီနေရာလေးမှာသူက right တွေ left တွေဖြစ်နေပါလိမ့်မယ်အဲကြရင်ပုံမှန်အတိုင်းပြန်ဖြစ်ဖို့ရာအတွက် down ကိုကျွန်တော်တို့ရွေးပေးထားပါမယ်ပြီးရင်တော့ကျွန်တော်တို့ဒီမှာ okay လေးနှိပ်ပေးလိုက်ပါမယ်ဒါဆိုရင်ကျွန်တော်တို့ under လေးခောက်ကြည့်မယ်10လို့ရေးမယ် under လေးခောက်ကြည့်လိုက်မယ်အောက်ကဆဲခွက်လေးကိုကျွန်တော်တို့ရောက်သွားမယ်100လို့ရေးကြည့်မယ် under လို့ခောက်ကြည့်မယ်ကျွန်တော်တို့အောက်ဆဲခွက်လေးတွေကိုပုံမှန်အတိုင်းပြန်ပြီးတော့မှဖြစ်သွားပြီဖြစ်ပါတယ်ဒါဆိုရင်တော့ကျွန်တော်တို့ဒီရဲ့ error လေးနှစ်ခုကိုဖြည့်ရှင်းတဲ့ setting လေးနှစ်ခုကိုကျွန်တော်တို့နားလည်လောက်ပြီလို့ထင်ပါတယ်ဒါလေးကိုကိုယ်တိုင်လက်တွေ့လိုက်ပြီးတော့မှလေ့ကျင့်ကြည့်ပေးမယ်ပြီးရင်နောက်ထပ်တစ်ခုကကျွန်တော်တို့ number 3 setting လေးတစ်ခုကdirection တွေလွဲနေတာပေါ့နော်အဲ့တော့ direction လွဲနေတယ်ဆိုတာကဒီမှာကျွန်တော်တို့အပေါ် border လေးတွေမှာတစ်ချက်ကြည့်လိုက်မယ်ကျွန်တော်တို့ပုံမှန်အတိုင်း Excel ထဲမှာဆိုရင်သူကcolumn A ကနေစပြီးတော့မှ column ABCD ဆိုပြီးတော့မှအပေါ် border လေးမှာရှိနေရမှာအခုဒီမှာလက်ရှိကျွန်တော်ရဲ့ computer လေးမှာဆိုရင် column ABCD ကနေပြီးတော့မစဘဲနဲ့သူကပြောင်းပြန်ကြီးဖြစ်နေတယ် column A ကဒီဘက်ဘေးကနေပြီးတော့ကျွန်တော်တို့ညာဘက်အချမ်းကြီးကနေရောက်နေတယ်ပြီးရင်ကျွန်တော်တို့ဒီမှာ row number တွေကလည်းကျွန်တော်တို့ဘယ်ဘက်အချမ်းမှာရှိနေရမှာကိုကျွန်တော်တို့ညာဘက်အချမ်းကြီးမှာသူကရောက်နေတယ်အဲ့တော့ဒီလိုမျိုးကျွန်တော်တို့ direction တွေလွဲနေတဲ့ error လေးတွေလည်းကျွန်တော်ခဏခဏလာမေးတာတွေ့ရတဲ့အတွက်ဒီသင်ခန်းစာလေးမှာကျွန်တော်ထည့်ပေးထားပါတယ်အဲ့တော့အခုလိုမျိုးကျွန်တော်တို့က Excel မှာ column တွေ row တွေဟိုဘက်ဒီဘက်ပြောင်းပြန်နေလွဲနေလို့ဆိုရင်လည်း setting လေးလွဲပြီးတော့မှပြင်ထားခဲ့ပြီလို့ပါအဲ့ဒီတော့ကျွန်တော်တို့က setting ကိုပြန်ပြီးတော့မှပြင်ပေးရပါမယ် setting ပြင်ဖို့ရာအတွက် file နဲ့နေပြီးတော့မှ option ဆိုတဲ့ထဲကိုဆက်ပြီးတော့ဝင်ပေးမယ်ဒီထဲမှာတော့ကျွန်တော်တို့က advanced ဆိုတဲ့ထဲကိုပဲဝင်ပေးရမယ် advanced နဲ့ကိုဝင်ပြီးသွားပြီဆိုရင်ကျွန်တော်တို့အောက်လေးကိုနည်းနည်းလေး scroll bar လေးနဲ့အောက်ကိုဆွဲလိုက်ပါမယ်အောက်ကိုအနည်းငယ်ကျွန်တော်တို့ဆွဲချလိုက်အဲ့တော့ဆွဲလိုက်လို့ဆိုရင်ကျွန်တော်တို့ဒီနေရာလေးမှာ default direction ဆိုတဲ့နေရာလေးကိုကျွန်တော်တို့တွေ့အောင်ရှာပေးရပါမယ် default direction ဆိုတဲ့နေရာလေးမှာကျွန်တော်တို့ right to left နဲ့ left to right ဆိုပြီးတော့မှကျွန်တော်တို့နှစ်ခုတွေ့ရပါတယ်အဲ့တော့ဒီမှာကျွန်တော်တို့က right to left ကိုရွေးပေးထားတဲ့အတွက် column number တွေ row number တွေကကျွန်တော်တို့ညာဘက်အချမ်းကြီးကနေစပြီးတော့မှပြပေးနေတာဖြစ်ပါတယ်ဒါကိုကျွန်တော်တို့ကပုံမှန်အတိုင်း Excel မှာဘယ်ဘက်အချမ်းနေပြီးတော့ကိုကအလုံးလုံးနေကြဖြစ်တဲ့အတွက်ဘယ်ဘက်အချမ်းလေးကနေပြီးတော့ပဲပြန်ထားချင်ပါတယ်ဆိုရင်ကျွန်တော်တို့ဒီနေရာလေးမှာ left to right ကိုရွေးပြီးတော့မှ okay နှိပ်ပေးရပါမယ်သူကကျွန်တော်တို့ okay နှိပ်လိုက်တာနဲ့တပြိုင်နက်ကျွန်တော်တို့ပုံမှန်အတိုင်းပြန်ပြီးတော့မဖြစ်နေဘူးဒီတော့ကျွန်တော်တို့ဘာလုပ်ပေးဖို့လိုလဲဆိုတော့ Excel software လေးကိုခဏလောက်ကျွန်တော်တို့ပိတ်ပြီးတော့မှပြန်ဖွင့်ပေးရပါမယ်ပိတ်လိုက်ပါမယ်ဒုံးစိတ်နဲ့ပဲစိတ်လိုက်တော့ပြီးရင်တော့ကျွန်တော်တို့ Excel software လေးဖွင့်ပြီးတော့မှပြန်ဝင်ကြည့်လိုက်မယ် blank workbook ဆိုတဲ့ထဲကိုပြန်ဝင်မယ်ဒါဆိုရင်တော့ကျွန်တော်တို့ဒီမှာတစ်ချက်ကြည့်လိုက်ပါမယ်ကျွန်တော်တို့ Excel ထဲမှာ column number တွေ row number တွေကပုံမှန်အတိုင်းဘယ်ဘက်အချမ်းလေးကနေပြီးတော့ပြန်ဖြစ်သွားပြီဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ number 3 setting လေးကိုလည်းကျွန်တော်တို့နားလည်လောက်မယ်လို့ထင်ပါတယ်ပြီးရင်နောက်ထပ်တစ်ခုကကျွန်တော်တို့ Excel software မှာဆိုရင်သူက default အနေနဲ့အခုလိုမျိုးကျွန်တော်တို့ cell web guideline လေးတွေကျွန်တော်တို့ပါတယ်ပေါ့နော်အဲ့တော့ကိုကဇယားတွေဆွဲတဲ့အခါမှာကိုဆွဲထားတဲ့ဇယားကွက်ကလွဲပြီးတော့မှအခြား cell web တွေမှာ guideline လေးတွေမပေါ်ချင်ဘူးဆိုရင်ကျွန်တော်တို့အဖြုတ်အတက်လုပ်ထားလို့ရပါတယ်အဲ့တော့ဒါလေးကလည်းကျွန်တော်တို့တော်တော်လေးအတိနဲသေးတာဖြစ်တဲ့အတွက်ကျွန်တော်ဒီသင်ခန်းစာလေးမှာထည့်သွင်းပေးထားပါတယ်အခုဒီမှာကျွန်တော်တို့ Excel ရဲ့ cell web လေးတွေမှာ guideline ညင်းချောင်းလေးတွေကျွန်တော်တို့အမဲအောင်မိမိန်လေးတွေကျွန်တော်တို့ပါတယ်အဲ့တော့ဒီမှာကျွန်တော်တို့ဇယားကွက်လေးတစ်ခုဆွဲဖို့ရာအတွက်ဆက်လက်လေးပေးပြီးတော့မှ home tab ထဲကနေ font group ထဲမှာ border ထဲကနေပြီးတော့ all border ကိုခတ်လိုက်လို့ဆိုရင်ဒီမှာကျွန်တော်တို့ဘောင်လေးတွေပါတယ်အဲ့တော့ဒီဘောင်လေးတွေကမှကျွန်တော်တို့ print ထုတ်တဲ့အချိန်မှာကျွန်တော်တို့ပါလာမှာဒီအပြင်မှာရှိနေတဲ့ guideline အမဲမဲလေးတွေကကျွန်တော်တို့ print ထုတ်တဲ့အချိန်မှာမပါဘူးအဲ့တော့ print ထုတ်တဲ့အချိန်မှာမပါတဲ့အတွက်ဒီမှာကျွန်တော်တို့ဒီရဲ့ guideline လေးတွေပဲလိုချင်တယ်ဒီဇယားကွက်ရဲ့အပြင်ဘက်က guideline အမဲတွေကိုလုံးဝဖျောက်ထားခြင်းနဲ့ဆိုရင်ကျွန်တော်တို့ဖျောက်လို့ရတယ်အဲ့တော့ကျွန်တော်တို့က setting ပြင်ပေးဖို့လိုတယ်ပေါ့နော် file နဲ့ကနေပြီးတော့ option ဆိုတဲ့ထဲကိုသွားမယ်ဒီထဲကနေပြီးတော့ advanced ဆိုတဲ့ထဲကိုပဲဝင်ပေးရမယ်
အဖက်ထဲကိုရောက်ပြီဆိုရင်တော့ဒီမှာ scroll bar လေးနဲ့အောက်ကိုနည်းနည်းလေးဆွဲချလိုက်ပါမယ်ဆွဲလိုက်လို့ဆိုရင်ကျွန်တော်တို့ဒီမှာ display option for this worksheet ဆိုတဲ့စာတမ်းအမဲလေးကိုတွေ့အောင်ရှာမယ်အဲ့ဒီခေါင်းစဉ်ရဲ့အောက်ထဲမှာ show guideline ဆိုတဲ့နေရာလေးတွေ့ရပါတယ်ဒီရဲ့ show guideline ဆိုတဲ့နေရာလေးမှာအမှန်ချက်လေးဝင်နေတဲ့အတွက်ကျွန်တော်တို့ Excel ထဲမှာ guideline လေးတွေမြင်တွေ့နေရတာဖြစ်ပါတယ်ဒါအောင်မှကျွန်တော်တို့က guideline လေးတွေဖြုတ်ထားခြင်းလဲဆိုရင်တော့ show guideline ကိုအမှန်ချက်လေးဖြုတ်ပြီးတော့ okay ပေးရမှာဖြစ်ပါတယ်ပြီးရဒီမှာကျွန်တော်တို့က guideline တွေကိုအယောင်တွေပြောင်းလဲခြင်းလဲဆိုရင်လဲ guideline color လေးမှာကျွန်တော်တို့နှိပ်ပြီးတော့မှကိုကြိုက်နေတဲ့အယောင် color လေးတွေလည်းပြောင်းပြီးတော့မှထားခဲ့ပေးလို့ရပါတယ်အဲ့တော့အခုဒီမှာတော့ကျွန်တော်ကအယောင်တွေတော့ပြောင်းမပြတော့ဘူး guideline လေးတွေကိုဖြုတ်ချင်တာဖြစ်တဲ့အတွက် show guideline ဆိုတာလေးမှာအမှန်ချက်လေးဖြုတ် okay လေးနှိပ်ကြည့်လိုက်မယ် okay နှိပ်လိုက်တာနဲ့တပြိုင်တည်းကျွန်တော်တို့ Excel ထဲမှာကျွန်တော်တို့ဆွဲထားခဲ့တဲ့ဇယား file ကလွဲပြီးတော့မှ channel ဆဲခွက်လေးတွေမှာကျွန်တော်တို့ guideline မဲမဲလေးတွေအားလုံးကျွန်တော်တို့ပျောက်သွားတာကိုတွေ့ရပါလိမ့်မယ်ဒါဆိုရင်ကျွန်တော်တို့ဒီရဲ့ setting လေးကိုလည်းနားလည်လောက်မယ်လို့ထင်တယ်အဲ့တော့ကျွန်တော်တို့ file ထဲကနေပြီးတော့ option ထဲကအပန်ထဲမှာဝင်ပြီးတော့မလုပ်ချင်ဘူးဆိုရင်လည်းရတယ်ကျွန်တော်တို့ view ထဲကိုသွားပြီးတော့မှဒီမှာ guideline လေးမှာအဖြောအတက်လုပ်လဲရတယ်အဲ့တော့သူကတော့လုပ်လို့ရတဲ့နီလန်လေးနှစ်ခုပေါ့နော်ကိုကြိုက်နေတဲ့နီလန်နဲ့ကျွန်တော်တို့အသုံးပြုပြီးတော့လုပ်လို့ရတယ်အခုဒီမှာကျွန်တော်တို့ guideline လေးတွေလုံးဝမရှိဘူးပြန်ဖော်ခြင်းနဲ့ဆိုရင် view တက်ထဲကိုဝင်ပြီးတော့ guideline လေးမှာအမှန်ချစ်ထည့်လိုက်ဒါဆိုရင်ကျွန်တော်တို့ဒီမှာ guideline လေးမှာအမှန်ချစ်လေးတွေပြန်ပါလာပါလိမ့်မယ်ပြန်ပြီးတော့ဖြောက်ထားခြင်းနဲ့ဆိုရင် guideline ဆိုတဲ့နေရာမှာအမှန်ချစ်လေးပြန်ဖြုတ်လိုက်ဒါဆိုရင်တော့ကျွန်တော်တို့ပျောက်သွားပြီဖြစ်ပါတယ်ဒါဆိုရင်ဒီရဲ့ setting လေး၄ခုကိုကျွန်တော်တို့နားလည်လောက်မယ်လို့ထင်တယ်နောက်ထပ်ကျွန်တော်တို့ setting လေးတစ်ခုကနံပါတ်5 setting လေးကတော့ Excel ထဲမှာကျွန်တော်တို့ຫນွယ်လို့ရနယူးလို့ကျွန်တော်တို့ပြောင်းသွားတဲ့ error ဖြည့်ရှင်းတဲ့နည်းလမ်းလေးဖြစ်ပါတယ်အခုဒီမှာကျွန်တော် Excel ထဲမှာကိုကစရင်းနေရေးတဲ့အခါမှာလူနာမည်စရင်းနေကိုရိုက်မယ်ပေါ့နော်အဲ့တော့နာမည်တွေရေးတဲ့အခါမှာຫນွယ်ဆိုတဲ့စကားလုံးလေးပါလို့ကျွန်တော်တို့ကဒီမှာ NWE ຫນွယ်လို့ရိုက်ကြည့်လိုက်တယ်အန်တာလေးခေါက်လိုက်တာနဲ့သူကຫນွယ်မဟုတ်တော့ဘဲနဲ့နယူးကျွန်တော်တို့ပြောင်းသွားတယ်အဲ့တော့ပုံမှန်အတိုင်းကျွန်တော်တို့ကຫນွယ်လို့ရေးရင်ຫນွယ်လို့ပဲထွက်ချင်တယ်ဆိုရင်လည်းကျွန်တော်တို့ Excel ရဲ့ setting လေးကိုဝင်ပြီးတော့ပြင်ပေးဖို့လိုပါတယ်တကယ်လို့မပြင်ဘူးဆိုရင်တော့လုံးဝသူကຫນွယ်ဆိုတဲ့စကားလုံးကိုရိုက်လို့ရမှာမဟုတ်ပါဘူးเนาะအဲ့တော့ကျွန်တော်တို့ဒါလေးကိုပြင်ဖို့ရအတွက် file နဲ့နေပြီးတော့ option ဆိုတဲ့ထဲကိုကျွန်တော်တို့ဆက်ပြီးတော့ဝင်လိုက်ပါမယ်ဝင်ပြီးသွားပြီဆိုရင်တော့ဒီတစ်ခါတော့ကျွန်တော်တို့ကຫນွယ်လိုရေးရင်ຫນွယ်လိုပဲပေါ်ချင်တာဖြစ်တဲ့အတွက်အဘတ်ဆိုတဲ့ထဲကိုမဝင်ရတော့ပါဘူးကျွန်တော်တို့ profile ဆိုတဲ့ထဲကိုဝင်ပေးရမယ်အဲ့တော့ဒီရဲ့ profile ဆိုတဲ့ထဲကိုဝင်ပြီးသွားပြီဆိုရင်ဒီဘက်ဘေးလေးမှာကျွန်တော်တို့ auto correct option ဆိုတဲ့ပေါက်လေးရှိတယ်အဲ့ဒီထဲကိုကျွန်တော်တို့ထပ်ပြီးတော့ဝင်လိုက်ပါမယ်ဝင်လိုက်လို့ဆိုရင်ဒီထဲမှာကျွန်တော်တို့ဗာတွေ့ရလဲဆိုတော့ replated as you type ဆိုတဲ့နေရာလေးမှာအမှန်ချက်လေးဝင်နေတာတွေ့ရပါတယ်အဲ့တော့ကျွန်တော်တို့ဒီရဲ့ replated as you type ဆိုတဲ့နေရာလေးမှာအမှန်ချက်ဝင်နေတဲ့အတွက်ຫນွယ်လို့ရေးຫນွယ်လို့မပေါ်ဘဲနဲ့နယူးဆိုတာကိုသူကတခါတည်း replace တခါတည်းလုပ်ပြီးသွားတဲ့အတွက်ပါဒါကြောင့်ဒီရဲ့ဟာလေးကိုပျောက်ချင်တာဖြစ်တဲ့အတွက် replated as you type ဆိုတဲ့နေရာလေးမှာအမှန်ချက်လေးဖြုတ်ပေးလိုက်မယ် okay နှိပ်ပေးလိုက်မယ်နောက်တစ်ခါ okay လေးထပ်ပြီးတော့နှိပ်ပေးလိုက်ပါမယ်ဒါဆိုရင်တော့ကျွန်တော်တို့စပြီးတော့ရိုက်ကြည့်မယ် NWE ຫນွယ်လို့ရိုက်မယ် enter ခောက်မယ် NWE ຫນွယ်လို့ရိုက် enter ခောက်မယ်ဒါဆိုရင်သူကຫນွယ်ဆိုတဲ့စကားလုံးလေးပေါ်လာပြီဖြစ်ပါတယ်အခုဒါဆိုရင်ဒီရဲ့သင်ခန်းစာလေးကအားလုံးအတွက်ရန်အကျိုးရှိမယ်လို့ထင်တယ်အခုကျွန်တော်သင်ပြပေးခဲ့တဲ့ setting 5ခုတည်းကနေပြီးတော့မှကိုမသိသေးတဲ့အကြောင်းအရာလေးတွေကိုမသိသေးတဲ့ setting လေးတွေပါတယ်ဆိုရင်တော့အားလုံးအတွက်ရန်အကျိုးရှိမယ်လို့ထင်ပါတယ်ဒီရဲ့သင်ခန်းစာလေးကိုကိုယ်တိုင်လက်တွေ့လိုက်ပြီးတော့မှလေ့ကျင့်ကြည့်ပေးပါအကယ်၍ကိုယ်တိုင်လေ့ကျင့်ကြည့်တဲ့အခါမှာမရတဲ့နေရာလေးတွေရှိတယ်ကျွန်တော်သင်ပေးတာနားမလည်လိုက်တဲ့နေရာလေးတွေရှိတယ်ဆိုရင်လည်းကျွန်တော်ကိုပြန်ပြီးတော့မေးမြန်းပေးလို့ရပါတယ်အကယ်၍ကိုယ်တိုင်လေ့ကျင့်ပြီးသွားပြီကိုလည်းအမှန်တကယ် Excel ထဲမှာဒီရဲ့ setting လေး5ခုကိုကိုယ်တိုင်ဖြည့်ရှင်းတတ်နေပါပြီဆိုရင်တော့ဒီသင်ခန်းစာရဲ့ comment လေးမှာ DONE done ဆိုပြီးတော့ရေးခဲ့ပေးပါအောင်ခင်ဗျာဒါမှကျွန်တော်သင်ပေးတဲ့သင်ခန်းစာတွေကိုဘယ်သူတွေကတော့အမှန်တကယ်လိုက်ပြီးတော့လေ့ကျင့်နေပါတယ်လေ့လာနေပါတယ်ဆိုတာလေးတွေကိုကျွန်တော်ကိုယ်တိုင်လည်းသိရအောင်လို့ပါအခုဒါဆိုရင်ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရှင်းနာလိုက်ပါမယ်အားလုံးအဆင်ပြေကြပါစေခင်ဗျာ